ဒီဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ file stdio method ကိုအသုံးပြုပြီးတော့ file ထဲမှာဘယ်လို input output ထုတ်ရမလဲဆိုတာကိုကျွန်တော်တို့ discuss လုပ်အောင်ဖြစ်ပါတယ်ဒါဆိုတော့အရင်တော့ဗီဒီယိုမှာဆိုရင်ကျွန်တော်တို့ file fstream method ကိုအသုံးပြုပြီးတော့ကျွန်တော်တို့ text file ထဲမှာဘယ်လို output ထုတ်မလဲဘယ်လို input ထောင်းမလဲအဲ့ဒီကနေ input ကိုဘယ်လိုယူပြီးတော့ console မှာ output ထုတ်မလဲတမဟုတ် program မှာဘယ်လိုသုံးမလဲဆိုတာကိုကျွန်တော်တို့အရင်တော့ဗီဒီယိုမှာကျွန်တော်တို့ discuss လုပ်ပြီးအခုဒီဗီဒီယိုမှာကျတော့ကျွန်တော်တို့ stdio method ကိုသုံးမယ်ဒါဆိုရင် stdio method ကိုသုံးမယ်ဆိုရင်ဘာမှမလုပ်ခင်အရင်ဆုံးသူ့ရဲ့ header file လေးကျင်ကြလိုက်မယ်သူ့ရဲ့ header file လေးက #include stdio.h stdio ဆိုပြီးတော့ကျင်ညာလိုက်ပြီးကျွန်တော်တို့ header file ကျင်ညာပြီး header file ကျင်ညာပြီးဆိုရင်ကျွန်တော်တို့က main ထဲမှာလာမယ် main function ထဲမှာကျွန်တော်တို့အရင်တော့လုပ်ခဲ့တာဒီကျွန်တော်တို့ fstream ဆိုပြီး file ကို variable name declare လုပ်လိုက်တယ်ဒီမှာလည်း22ဆိုတာပဲ declare လုပ်ပေးရမယ်ဘယ်လို declare လုပ်ရမလဲဆိုတော့ကျတော့ file ဆိုပြီးရေးမယ် capital letter နဲ့အကုန်လုံး capital letter ပဲပြီးကြရင် star လေးလိုက်အဲ့လို star ဆိုတဲ့သဘောတရားကျတော့ तू က pointer type ဒါဆိုရင် तू က memory မှာသွားပဲ memory allocate လုပ်မယ်ဆိုတဲ့သဘောတရားလေးဒါဆိုရင်အဲ့ဒီ pointer အကြောင်းကိုကျွန်တော်တို့မရှင်းရသေးဘူးဆိုတော့ pointer ရဲ့အကြောင်းကိုကျွန်တော် pointer အခန်းကိုကျွန်တော်တို့နောက်ထပ်လာမဲ့ video တွေမှာဆက်လက်ပြီး discuss လုပ်သွားပါမယ်ဒါဆိုရင် file pointer ဆိုပြီးပြီးရင်ကျွန်တော်တို့လိုချင်တဲ့ variable ရဲ့ name လေးထည့်လိုက်မယ် variable name လေးဆိုတာကဲဆိုပါတော့ကျွန်တော် variable name က file လို့ရေးလိုက်မယ်ဒါဆိုရင် file ဆိုပြီးရေးလိုက်ရင်ကျွန်တော်တို့ကဒါကို declare လုပ်တာပဲရှိသေးတယ် declare လုပ်ပြီးရင်ကျွန်တော်တို့ output ထုတ်မယ်ဆိုရင်ကဲဆိုတော့ကျွန်တော်တို့စာအုပ်တော့မှာတစ်ခုရေးချင်တယ်ဆိုရင်အရင်ဆုံးစာအုပ်ကိုဖွင့်ရတယ်ဖွင့်ပြီးတော့မှအဲ့ထဲမှာရေးရတယ်ဒီမှာလည်းထွန်းတူဆိုတော့ file တစ်ခုထဲမှာကျွန်တော်တို့တွားရေးမှာဆိုရင် file ကိုအရင်ဆုံး open လုပ်ရတယ် open လုပ်ပြီးတော့ကျတော့မှအဲ့ထဲမှာ output ထုတ်ချင်သလားအဲ့ကနေ input ယူချင်သလားသို့မဟုတ် program မှာတွားပြီးတော့သုံးချင်သလားအဲ့လိုမျိုးပေါ့ကျွန်တော်တို့ကအဲ့လိုဖွင့်ပြီးတော့မှလုပ်လို့ရမယ်ဒါကြောင့်မလို့ကျွန်တော်တို့က file ကိုဖွင့်ပေးရမယ်ဒါဆိုရင် file equals to f open ဆိုပြီးရေးရမယ်ဒီမှာဒါ syntax က mess ရရှိတယ်အကုန်လုံး channel logic အကုန်တူပဲဒီမှာ syntax mess ရရှိတယ် file equals to f open ဆိုပြီးတော့ကျတော့မှ open parenthesis နဲ့ close parenthesis ဆိုပြီးရေးလိုက်မယ်အဲ့ဒီထဲမှာကျွန်တော်တို့မှာ parameters နှစ်ခုရှိတယ်အဲ့ဒီ parameter နှစ်ခုကကြတော့ဘာလဲဆိုတော့ကြတော့ပထမ parameter ဒီ text file ရဲ့ name လေးဒါဆိုရင် text file ရဲ့ name ဆိုတော့ကျွန်တော်ဆိုပါဆို output လို့ထားလိုက်မယ်output.txt ဆိုပြီးကျွန်တော်ထားလိုက်မယ် .txt မှာပါလို့မရဘူး။ဘာလို့လဲကျွန်တော်တို့ text file မှာသွားရေးတာဖြစ်တဲ့ကြောင့်လို့ .txt ပါဖို့ပါရမယ်။ပြီးကြရင်ဒုတိယ parameter အနေနဲ့ကျွန်တော်တို့ကဘာကိုထည့်ရမလဲဆိုတော့ကျတော့ mode ကိုထည့်ပေးရမယ်။ဒါဆိုရင် read mode လား write mode လားဆိုတာကိုကျွန်တော်တို့ကဒီနေရာမှာရေးပေးရမှာပေါ့။ဒါဆိုရင် fstream method မှာဆိုရင် read mode ကိုသုံးတဲ့အခါကျွန်တော်တို့က iOS in လို့ရေးခဲ့တယ်။ write mode ကိုသုံးခဲ့ဆိုရင် iOS out လို့ရေးခဲ့တယ်။ဒီမှာကျတော့မဟုတ်ဘူးဒီ method မှာဆိုရင်ကျွန်တော်တို့က read mode ဆိုရင် r လို့ရေးလိုက်အောင်ပဲ write mode ဆိုရင် w လို့ရေးလိုက်အောင်ပဲ file ကို open လုပ်ပြီးရင် file ထဲမှာကျွန်တော်တို့ output ထုတ်မယ် output ထုတ်ရင်ကျွန်တော်တို့သုံးရမယ့် pattern ဒီ fprintf file ထဲမှာ print လုပ်မယ်ဆိုတဲ့သဘောတရားလေဒီမှာ syntax တွေမှတ်စရာရမ်းများတယ်အရင်တော့ video မှာအရင်တော့ method မှာဆိုရင် syntax တိုင်းမှတ်စရာမလိုဒါပေမဲ့ဒီ output ထုတ်တဲ့ပုံစံကကြတော့ C မှာပေါ့ C language မှာ output ထုတ်တာတူတော့ကြတော့ C အရင်တော့တည်ထားလို့အတွက်ဆိုရင်ဒီ method ကပို့ပြီးတော့အဆင်ပြေရပေါ့မဟုတ်ဘူးအဲ့ဒီ fstream method ကိုအရင်ဆုံးလုပ်လိုက်တယ်ဆိုရင်ကြတော့အဲ့လူတွေအတွက်ဆိုရင် fstream method ကပို့ပြီးအဆင်ပြေလို့ထင်လိမ့်မယ်ပေါ့လို့ဆိုရင်ဒါ syntax ပုံများတာပေါ့ဒါဆိုရင် fprintf ဆိုရင်ကျွန်တော်တို့ output ထုတ်လိုက်မယ် fprintf ဆိုပြီး output ထုတ်ပြီးရင်ကျွန်တော်တို့အဲ့ထဲမှာ parameter နှစ်ခုထည့်ပေးရမယ်တဲ့ပထမ parameter ဒီကျွန်တော်တို့ file ရဲ့ variable name လေး file ရဲ့ variable name က file ပဲ file လို့ပဲပြထားတယ် file, ပြီးကြရင်ဒုတိယကျွန်တော် parameter ဘာထည့်ရမလဲဆိုတော့ကျွန်တော်တို့ကဘာကို output ထုတ်ချင်တာလဲ output ထုတ်ချင်တာကျွန်တော်တို့ hello world ဒါကြောင့်လို့ double quote ထဲမှာ hello world ဒီ hello world ဆိုပြီးကျွန်တော်က output ထုတ်လိုက်ပြီoutput ထုတ်ပြီးကျွန်တော်တို့ကဒီနောက်မှာ semicolon ထည့်လိုက်မယ်ဒါဆိုရင် output ထုတ်စရာထုတ်ပြီးဆိုရင်ကျွန်တော်တို့ကအဲ့ဒီ file ကိုပြန်ပြီးတော့ close လုပ်ပေးရမယ်ဒါဆိုရင် file ကို close လုပ်ဖို့အတွက်ဆိုရင် f close ဆိုပြီးတော့ရေးလိုက်မယ် f close ဆိုပြီးရေးပြီးတော့ကျတော့မှသူ့ထဲမှာ parameter တစ်ခုပါတယ်ဘယ် file ကို close လုပ်မှာလဲအဲ့ဒီ close လုပ်မဲ့ file ရဲ့ name ပဲကျွန်တော် file လို့ပဲရေးလိုက်မယ်အဲ့လိုလေးထည့်လိုက်မယ်တဲ့ဒါဆိုရင်ဒါက file ကိုဖွင့်ပြီးတော့ကျတော့မှအဲ့ထဲမှာ output ထုတ်တယ် output ထုတ်ပြီးရင် file ကို close လုပ်လိုက်တယ်အဲ့ဒါပြီး return 0လုပ်ပြီးတော့ program ကပြီးသွားတယ်ဒါဆိုရင်ဒီဟာလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ဘာမှမပေါ်လာဘူး console မှာမပေါ်လာဘူး file ထဲမှာသွားကြည့်မယ် shift f2 နေလိုက်မယ် file ထဲမှာoutput.txt ထဲမှာ hello world ဆိုပြီးသွားပုံရတယ်။ဒါဆိုရင်ဒါကဘာလဲဆိုတော့ကျွန်တော်တို့ stdio method ကိုအသုံးပြုပြီးတော့ output ထုတ်လိုက်တာ string လေးကို။ဒါဆိုရင်ကျွန်တော်က string ကိုဒီတိုင်း constant ရ output မထုတ်ချင် variable ကိုပါ output ထုတ်ချင်တယ်ဆိုပါစို့။ဒါဆိုရင် integer num ဆိုတဲ့ variable လေးရှိတယ်။ပြီးကျရင် console မှာအဲ့ဒီ num လေးကို import တောင်းလိုက်မယ်။ console မှာ num လေးကို import တောင်းပြီးတော့ကြတော့မှကျွန်တော်တို့ကအဲ့ဒီ import တောင်းထားတဲ့ num ကိုမှအောက်မှာလာပြီးပြန်ပြီး output ထုတ်မယ်။အဲ့လို program လေးရေးမယ်ဆိုတော့ကျွန်တော်တို့ကprintf hello world ဆိုပြီးကျွန်တော်တို့ကဒီနေရာမှာnum ကိုပြန်ပြီး output ထုတ်မယ်ပေါ့
အဲ့လို num ကို output ထုတ်ချင်တာဆိုရင်ကျွန်တော်တို့ကbackslash and တစ်ကြောင်းဆင်းလိုက်မယ်ဒါဆိုရင် hello world ကြီးမယ်ပြီးကြရင် backslash and တစ်ကြောင်းဆင်းမယ်တစ်ကြောင်းဆင်းပြီးကျွန်တော်တို့ကအဲ့ num ဆိုတဲ့ gain လေးကို output ထုတ်မယ် num ဆိုတဲ့ gain ကို output ထုတ်ဖို့တော့ तू က variable ဖြစ်နေတာဖြစ်တဲ့ကြောင့် variable ကို output ထုတ်ချင်တယ်ဆိုကျွန်တော်တို့ကသူ့အတွက်နေရာချန်ပေးရတယ်နေရာချန်ပေးဖို့အတွက်ဒီထဲမှာနေရာချန်ဖို့အတွက်ဘာကိုရေးရလဲဆိုတော့ percent ဒီ percentage ဆိုတဲ့ sign လေးကိုရေးရတယ်ဒါဆိုရင်ကျွန်တော်တို့နေရာချန်ပေးနေတာ integer ဖြစ်နေခဲ့တယ်ဆိုရင် integer အတွက်နေရာချန်ပေးနေရတယ်လို့လို့ဆိုရတဲ့ integer ကို output ထုတ်ဖို့အတွက် integer ဟာအတွက်နေရာချန်ပေးနေရဆိုရင် d float address ဆိုရင် f double address ဆိုရင် lf character address ဆိုရင် c အဲ့လိုလုပ်ပြီးတော့ကျွန်တော်တို့ကဒီ variable တွေကိုကျွန်တော်တို့ output ထုတ်လို့ရပါဘောဒီလိုမျိုး file method မှာဆိုရင်ဒါဆိုရင် percent လောလောဆယ်တော့ကျွန်တော်တို့ integer output ထုတ်မှဖြစ်တယ်ဆိုတော့ percent d လို့ရေးလိုက်မယ်ပြီးကြရင် comma ပြီးကြရင်သူ့ရဲ့နောက်မှာကြာကျွန်တော်တို့ကနေရာချန်ထားတဲ့အရာတွေနေရာချန်ထားတဲ့အရာဆိုတော့ကျွန်တော်တို့လောလောဆယ် integer ဒီ num ဆိုရင် integer နဲ့နေရာချန်ထားရမှာလားသူ့ရဲ့ variable name တွေကိုတန်းစီရေးလို့ရအောင်ပဲဒါဆိုရင် num ဆိုပြီးထုတ်လိုက်မယ်နော်အကယ်၍ဒါဒီနေရာမှာကျွန်တော်တို့က num ပြီးရင် floating point တစ်ခုကိုသွားခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ backslash and တစ်ကြောင်းဆင်းလိုက်မယ် floating point address ဆိုရင် %f လို့ရေးလိုက်မယ် %f လို့ရေးလိုက်မယ်ဒီနောက်မှာ comma ခံမယ် float ဆိုပြီးရေးလိုက်မယ်အဲ့လိုမျိုးလေးသူက output ထုတ်သွားမယ်ပေါ့ဒါဆိုရင်ဒါလေးကိုကျွန်တော် control s လုပ်ပြီး run ကြည့်မယ်ဆိုရင် run လိုက်ပြီးဆိုတော့ case ဆိုတော့ကျွန်တော်က6လို့ရေးလိုက်တယ်6ဆိုရင်7ဆိုရေးလိုက်တယ်7ဆိုရင်87ဆိုတဲ့ yes ဖြစ်သွားပြီဒါဆိုရင်7ဆိုတဲ့ hello world ဒါဆိုရင် hello world ဆိုရကြတော့မှာ7ဆိုပြီးသူက output ထုတ်ပါ num ကိုမှကျွန်တော်တို့ console မှာ output သွင်းထားတဲ့ num ကိုသူက file ထဲမှာလာပြီးတော့ output ထုတ်ပြသွားပါပေါ့ဒါဆိုရင်ဒါကကြာပါလို့တာလဲဆိုတော့ကြတော့ stdio method ကိုအသုံးပြုပြီးတော့ကြတော့မှာ output ထုတ်တာ output ထုတ်တာဒီလိုဆိုရင်ကျွန်တော်တို့ input ထုတ်တာဘယ်လိုလဲဆိုပြီးတော့လာလိမ့်မယ်ဒါဆိုရင် input ထုတ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒါတွေအကုန်ဖြတ်လိုက်မယ်ဒါဆိုရင် stdio method ကိုသုံးပြီးတော့ကျွန်တော်တို့က file ထဲမှာ input တောင်းချင်တယ်ဆိုရင်ကြာတော့ကျွန်တော်တို့ကဒီနေရာမှာinput တောင်းချင်တယ်ဆိုရင် output ထုတ်ချင်တယ်ဆိုရင် f နဲ့ကိုသုံးခဲ့တယ်ဆိုရင် input တောင်းချင်တယ်ဆိုရင်ကျွန်တော်တို့ကf scan f ကိုသုံးပြရမယ် f scan f ဆိုပြီးကျွန်တော်တို့သုံးပြရမယ် f scan f ထဲမှာလည်းကျွန်တော်တို့က parameter main parameter နဲ့ခုရှိတယ်ပထမ parameter ဒီသူရဲ့ file ရဲ့ variable name တွေဒုတိယ parameter ဒီသူရဲ့အချက်လက်လေးတွေပေါ့အချက်လက်လေးဆိုတော့ကြတော့ तू ကဘာကို import တောင်းမှာလဲ data import တောင်းမှာဆို variable လေးရဲ့အချက်လက်လေးပဲဒါဆိုရင် variable ကအခေ integer ဖြစ်ခဲ့ဆိုရင် %d ဆိုပြီးနေရာချန်မယ်နေရာချန်ပြီးတော့ကြတော့မှနောက်မှာ variable name တွေပြီးတော့ import တောင်းမယ်ပေါ့အဲ့ဒီအတိုင်းပဲ output ထုတ်တဲ့အတိုင်းပဲအဲ့ဒီအတိုင်းပဲကျွန်တော်တို့က import တောင်းသွားမှာပေါ့ဒါဆိုရင်ကျွန်တော်တို့ import တောင်းမှာဒီဘယ် file ထဲမှာလဲအဲ့ဒီ file ရဲ့ name လေး file လို့ရေးလိုက်မယ်အဲ့ဒါပြင်ကျွန်တော်တို့ import တောင်းဖို့အတွက်နေရာချန်ထားမယ်လေနေရာချန်ဖို့အတွက်ကျွန်တော်တို့ import တောင်းတဲ့အရာဒီ integer ဖြစ်နေမှာပေါ့ဒါဆိုရင် integer ဆိုပြီးတင်လိုက်မယ် integer num1 num2 ဆိုပြီးကျွန်တော်တင်လိုက်မယ်နော်ဒါဆိုရင် f scan f file ဆိုဖွင့်လိုက်တယ် %d နေရာချန်ထားလိုက်မယ် %d ဒါဆိုရင်ဒီ %d ဆိုတာဒီ num1 စာအတွက်နေရာချန်ပေးလိမ့်မယ် import တောင်းဖို့အတွက်ပြီးကြရင် %d เนาะအဲ့ဒါပြီးရင် तू က num2 စာအတွက်နေရာချန်မယ်နေရာချန်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲ import တောင်းမယ် import တောင်းမှာဆိုတော့ num1, num2 ဒါဆိုရင် file မှာ num1 ဆိုတဲ့ integer type ကိုဒီမှာ import တောင်းမယ်တဲ့ပြီးကြရင် num2 ဆိုတဲ့ integer type ကို import တောင်းမယ်တဲ့ဒါကကျွန်တော်တို့ဘယ်လိုလုပ်တာလဲဆိုတော့ cascading လုပ်တယ်လို့မျိုးပဲကျွန်တော်တို့ cin ဆိုပြီးတော့ကြာမှာအများကြီးကိုတစ်ခါတည်း import တောင်းသွားတယ်လို့မျိုးပဲဒီမှာလည်း cascading လုပ်ပြီးတော့ဒါကို import တောင်းတာပေါ့ import တောင်းတဲ့အချိန်ကျွန်တော်နောက်ထပ်သတိစားစရာရှိတာဒီကျွန်တော်တို့ဒီမှာ pointer type ကိုသုံးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့သူက address နဲ့ memory allocation နဲ့သက်ဆိုင်တာပေါ့ဒါကြောင့်လို့ဒီနေရာမှာဒီ number 1နဲ့ number 2ဆိုတဲ့ variable name တွေကိုကျွန်တော်တို့ import တောင်းတဲ့အချိန်သူ့ရဲ့ address မှာသွားပြီးတော့ import တောင်းပေးရမယ် and ဆိုပြီးထည့်ပြမယ်ဒါဆိုရင် address ရဲ့သူရဲ့သင်္ကေတလေးဒီ and address ရဲ့သင်္ကေတလေးဒီ and ဒါဆိုရင်ဒီ ampersand လို့ခေါ်တာပေါ့ဒါဆိုရင်ဒီ ampersand လေးကိုကျွန်တော်တို့ကရေးလိုက်မယ်ဒါဆိုရင်ဒီဒါဒီ num1 ရဲ့ location မှာသွားပြီးတော့ import တောင်းမယ် num2 ရဲ့ location မှာသွားပြီးတော့ import တောင်းမယ်အဲ့ဒါကိုမှကျွန်တော်တို့ဒီဒါတွေကကျတော့ pointer ရဲ့ theory တွေဖြစ်တော့ကျတော့အားလေးရှင်းလို့မရသေးဘူးပေါ့ pointer ရဲ့အခန်းရောက်ပြီဆိုရင်ဒီဟာတွေကိုဆက်လက်ပြီးတော့ discuss လုပ်သွားပါမယ်ဒါဆိုရင်ဒီလိုလုပ်ရပြီဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ဘာမှမပေါ်သေးဘူးဘာလို့ဘာမှမပေါ်သေးရလဲကျွန်တော် console မှာဘာမှ output မထုတ်ထားသေးလို့ဒါဆိုရင် console မှာကျွန်တော်တခု output ထုတ်လိုက်မယ် cout ဆိုပြီးတော့ကြာတော့မှ num1 endl num2 ဒါလေးကို run ကြည့်မယ်ဆိုရင်3ညနဲ့145548498ဆိုပြီးတော့သူကဟွာတွေဝင်နေတာပေါ့ garbage value တွေဝင်နေတာဒါဆိုရင်ဒါလေးကိုကျွန်တော်က project ထဲသွားပြီးတော့ file လေးကိုဖွင့်ကြည့်မယ်ဆိုရင် file လေးကိုဖွင့်ကြည့်မယ်ဆိုရင်ကျွန်တော် number 2ခုကို import တောင်းလိုက်မယ်ဒီနေရာမှာ right mode ကိုမသုံးရဘူး read mode ကိုသုံးရမယ် import တောင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်40နဲ့55ဆိုပြီးတော့ console ပေါ်မှာ output ထုတ်သွားတယ်ဒါဆိုရင်ဒါကကျတော့ stdio method ကိုအသုံးပြုပြီးတော့ကျွန်တော်တို့က output ထုတ်တာ input သွင်းတာလေးပေါ့ဒါဆိုရင်ဒီ video မှာဆိုရင်ကျွန်တော်တို့က stdio method ဒီကိုပါကျွန်တော်တို့ကပြီးသွားပြီဆိုတော့နောက်ထပ်လာမယ့် video မှာဆိုရင်ကျွန်တော်တို့
structure နဲ့ function တွေကိုပါဆက်လက်ပြီးတော့ discuss လုပ်အောင်ဖြစ်တဲ့ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့တွေ့ရှင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် Stdio နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားအောင်ဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်